ရန်ကုန်မြို့မှာကိုဗစ် -19 အတည်ပြုလူနာများလာပြီးဆိုးရဆေးရုံတွေမှာလူနာပုံမှုများပြားလာတာပိုးတွေ့လူနာနဲ့ဆက်ဆက်မှုရှိတဲ့ပုဂ္ဂလိကဆေးရုံဆေးခန်းတွေကိုလော်ဒောင်းချတာတို့ကြောင့်ရက်ချင်းပုံမှန်ပြနေရတဲ့နာသာရှိလူနာတွေအခက်ခဲများစွာနဲ့ကြုံနေရပါတယ်။တောက်ကပ်ပုံမှန်ဆင်းနေရပြီးအကျဉ်းရင်း900ကျော်ဆေးထားရတဲ့မဝေစင်ဦးကကိုဗစ်ကာလမှာတောက်ကပ်ဆေးရတဲ့အခက်ခဲတွေကိုအခုလိုပြောပြပါတယ်။ဦးဒီကိုဗစ်ကာလကြီးမှာလော်ဒောင်းချလိုက်ရတဲ့အပြင်ပုဂ္ဂလိကဆေးရုံရှိတယ်။အဲ့ဒီဆေးရုံကလူနာတွေကကျမတို့ဒီအရှတ်တော်ဝင်ဘက်တော့နော်တခြားဆေးရုံတွေကူးပြောင်းလာကြတဲ့ခါကျတော့ကျမတို့လည်းပုဂ္ဂလိရတာတော်တော်လေးခက်ခဲပါတယ်။ချင်းချင်းမော်ဘီချင်းချင်းဆေးလို့မရတော့ဘူးနော်။လူတွေအရန်များတော့လေ။အဲ့ဒါကိုကျမအရန်ကြောက်တယ်။ကျမခဏခဏအရန်အမောဖောက်ဘူးလေ။အဲ့လိုမှမဆင်းရင်ကျမတိမ်မတက်ကိုခံစားခဲ့ရတယ်။ကျောက်ကကသူ့ရဲ့ပုံမှန်လုပ်ငန်းဆောင်တာတွေကိုလုပ်နိုင်တဲ့အခါကျောက်ကကိုစက်ပစ္စည်းသုံးပြီးတန့်စင်စစ်ထုတ်ပေးတာဖြစ်ပါတယ်။ကျောက်ကတူထဲပြီးစီးရင်8000ဝန်းကျင်ကုန်ကြပြီးပုံမှန်စီးရင်9000ဝန်းကျင်ကုန်ကြတယ်လို့သိရပါတယ်။သူတို့ပုံမှန်စီးနေတဲ့စီးရုံစီးခန်းတွေမှာတရက်ကိုလူဦးရေ30မှ50ကျားရှိပြီးကျောက်ကစီးချိန်ဟာ၄နာရီခန့်ကြာကြောင်းသိရပါတယ်။အချို့ကျောက်ကစီးနေရတဲ့သူတွေကတော့အချိန်မီမစီးနိုင်တဲ့အတွက်ဝိရနာပြင်းထန်စွာခံစားရပြီးအသက်သေဆုံးတဲ့အထိဖြစ်တာတွေရှိတယ်လို့ကြောက်ကက်ဆင်းနေရသူတွေကဆိုပါတယ်အခုလိုကိုဗစ်ကာလမှာဆေးရုံတွေကိုလာပြတဲ့ပြင်ပလူနာတွေလာပြနေပြီးအဲ့ဒီမှာကိုဗစ်အပြင်အခြားရောဂါတွေကိုလက်ခံကူတော့ဖို့စိန်ခေါ်မှုတွေလည်းရှိနေပါတယ်ရင်းစိန်ထူထူကုဆေးရုံကြီးမှာတော့ကိုဗစ် -19 ရောဂါအပြင်နာသာရှိရောဂါတွေကိုလက်ခံကူတော့ပေးနေပေမဲ့အခြားတစ်ဖက်မှာကူးစက်မှုလုံးအများမြန်နေတဲ့ကိုဗစ်ကြောင့်ချို့ကျမ်းမာရေးဝန်ထမ်းတွေကူးစက်ခံရပြီးကွာရန်တင်းဝင်ကြရတဲ့အတွက်ဝန်ထမ်းအင်အားရောနေတာတွေလည်းဖြစ်နေပါလေ။ပြစ်လာတဲ့ကက်ယောဂါကြီးဒဏ်ကိုလည်းရင်ဆိုင်ရတယ်။နာတာရှိယောဂါကြီးဒဏ်ပေါ့။စီးကြွေသွေးသွေးနှလုံးဖောက်တာနော်။တီဗီဖြစ်နေတာ။နောက်ခုနပြကူးစက်ယောဂါကြီးမင်းတို့တွေကြားဖို့မပေါ့နော်။ HIV ရောဒါတွေလည်းဆရာမတို့ကသူတို့ကိုပြစ်ထားလို့မရဘူးကြည့်နေရသေးတယ်။အဲ့တော့ဆရာမတို့မှဘယ်လိုပြောမလဲ။အထုပ်ကြီးတစ်ထုပ်ကိုထမ်းနေရတာပေါ့နော်။အဲ့တော့ဆရာမကတော့မလုပ်နေလဲဆိုရင်ခုနပြနာတာရှိအထုပ်ကြီးကိုဆရာမတမားတော့ပြီးသွားစာထမ်းခဲ့ပြီးပြီအခုမထမ်းဘူးလို့ပြောတာမဟုတ်ဘူးเนาะဒါပေမဲ့ကျမတို့ဒီကိုဗစ်ကိုနိုင်အောင်ယုံရလိမ့်မယ်ဘာလို့လဲဆိုတော့ကိုဗစ်ကကျတော့အရန်ကူးတယ်လေအရန်ကူးတယ်အရန်ကူးလောင်းကြည့်လို့ကျမတို့ကျမကြီးပါအောင်အကုန်လုံးထိသွားတယ်ပေါ့เนาะကျူစင်တာဖောင်ကြီးသွားရတယ်ဆေးကုခံရတယ်အစိုးဆုံးပြောရင်တေသွားတယ်ပေါ့ကွာမလွယ်ဘူးပေါ့ဘာလို့လဲဆိုတော့ကျမကြီးအင်ရန်ဝင်နေအင်ရအလွန်နေပါတယ်ရန်ကုန်မြောက်ပိုင်းခရိုင်တစ်ခုလုံးအားထားနေရတဲ့အင်းစိန်ဆေးရုံဟာဂရင်း900ဆန်ဆေးရုံဖြစ်ပြီးဝင်နေအင်အား900နီးပါးရှိပါတယ်ဒေါက်တာတော်မကြီးဦးဆောင်မှုနဲ့အင်းစိန်မျိုးနယ်ကဖျားနာကူစေကန်းမှာတရက်ကိုလူနာ150ခန့်ပြင်ပလူနာအနေနဲ့ကြည့်သေးပြီးအဲ့ဒီထဲကအရေးကြီးတဲ့လူနာ40ဝန်းကျင်ကိုလာစေရုံတင်နိုင်ပါလေ။ဒါ့အပြင်ဖျားနာကူဆောင်ကလက်ထောက်ဆရာဝန်20ကပေါင်ကြီးဝေဘာကြီးတောင်ဥက္ကလာပစေရုံတွေကိုအလဲကျတာဝန်ယူပေးနေရတယ်လို့ပါမောက်ခဒေါက်တာဒေါ်မကြီးကဆက်ပြောပါလေ။မြန်မာနိုင်ငံမှာကိုဗစ်ဖြစ်ခါစ24ကစတဲ့ပထမလိုင်းမှာရောဂါပိုးတွေ့ရှိတာဆိုသိမများပါနဲ့ဩဂတ်လ16ရက်နေ့မှာစတဲ့ဒုတိယလှိုင်းမှာတော့ဗိုင်းရပ်စ်ကရိုးရိုးဗီဇာပြောင်းလဲလာပြီးကူးစက်နှုန်းတွေလည်းမြင့်မားလာနေတယ်လို့ဆေးပညာရှင်တွေကဆိုကြပါတယ်ဒီဗိုင်းရပ်စ်ပိုးရဲ့တဘာဝကလည်းကူးစက်ကိုမြန်နေဆိုရဲရယ်အထုကဗိုင်းရပ်စ်ပိုးရှိတယ်ပြင်မဲ့လည်းတည်ဆောင်ထားပြင်မဲ့လည်းသူဒီရောဂါလက္ခဏာမပြဘူးဆိုတာလည်းဆရာတို့အများနဲ့ပြောခဲ့တာပေါ့နော်ဆယ်ယောက်မှာ6ယောက်လောက်ထိရောဂါလက္ခဏာမပြဘူးဆိုရဲခါကျရောဂါလက္ခဏာမပြတော့သူများသည်ဟာယောဂပူဖြတ်မိလို့ဖြတ်မိမှန်းမသိဘဲနဲ့ယောဂပူရောက်ရှိသွားတဲ့အချိန်ကြမှာအဲယောဂပူရောက်ရှိတဲ့သူတွေကညားလာတဲ့အချိန်ကြတဲ့ခါကျဒီလိုမျိုးအခုလိုမျိုးကုသမှုနော်ယုတ်တည်းပြည်တွင်းကုသမှုအချင်းချင်းကုသမှုညားလာတယ်ဆိုတော့အနေထားတစ်ခုကိုရောက်ရှိလာတာပေါ့နော်အဲ့ဒီလိုကိုဗစ်ကုသမှုတွေကရှိနေပေမဲ့ရန်ကုန်မြို့ကိုနယ်မြို့တွေကနေကျန်းမာရေးကိစ္စအမျိုးမျိုးနဲ့ဆေးလာကုနေသူတွေလည်းရှိနေပါတယ်ဒီထဲမှာလက်တနည်းမျိုးကနေရန်ကုန်မှာဆေးလာကုပြီးဘိုးစီဆေးရုံမှာခွဲစိတ်ဖို့ပြင်ဆင်နေတော့မှာဆေးရုံကလော်ဒောင်းကျသွားတဲ့အတွက်အခက်ခဲဖြစ်နေတဲ့ဦးအေးဝင်းလည်းအပါဝင်ပါသူကဆေးလဲဆက်ကူမရနယ်လဲပြန်လို့မရပဲရန်ကုန်ကအသည့်ဖုံးကြီးချောင်းမှာတောင်းတင်နေလာတလားနီးပါရှိနေပြီလို့ဆိုပါတယ်ပထမတော့ဆိုးရဆေးရုံနေပါပြရမလို့တော့ဘောဆေးရုံကြီးလို့ပေါ့မနောက်ဘုံသားကြီးခုကြီးအဲ့ဒီရက်ပိုင်တော်တွေမှာဆေးရုံမှာနေရတယ်ကိုယ်ဝင်လူနေရတယ်ဝင်းနေတယ်အဲ့တော့ယောဂကြောင့်
ဟိုပေါ့လေပြောရမယ်ဆိုတော့ယင်ဒီယောဂကြောင့်အသက်အန္တရာယ်မများပြီမလို့ဟိုအဲ့ဒီမှာအန္တရာယ်များတဲ့နေရာတွေဖြစ်နေတဲ့ခါကျတော့ရလည်းမရနိုင်တော့ဘူးအဲ့အဲ့ဒီမှာသွားပြီးပြားဖို့ဝဲဖို့စိတ်ဖို့သူကကိစ္စလည်းမဖြစ်နိုင်တဲ့ခါကျတော့ဟိုမပြတာပဲကောင်းတယ်လို့အဲ့ဒီစည်းကမ်းတွေကလည်းခုသွားလာပြီသွားလာနေတဲ့စည်းကမ်းတွေမပြတော့လည်းပဲသတိထားပြီးသွားလာပြန်တယ်အခုချိန်မှာတော့ရန်ကုန်မြို့ကို stay home သတ်မှတ်ထားပြီးလေပြန်ဖို့ကလည်းသွားရေးလာရေးတွေကအဆင်မပြေတာကြောင့်လက်ရှိဖုန်းကြီးကြောင့်ပါပဲဆက်လက်တဲခိုကစေခန်းပြန်ပြဖို့စောင့်နေတယ်လို့ဦးအေးဝင်းကဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးကိုဗစ် -19 ကာကွယ်ထိန်းချုပ်ကူတာရေးပေါင်းဆက်ညှိနှိုင်းရေးကော်မတီဒုဥက္ကဋ္ဌပေါမောက်ခဇော်ဝေစုကရန်ကုန်ကစေယုံတွေကိုကိုဗစ် -19 မဟုတ်တဲ့လူနာတွေအချိန်မရွေးလာပြလို့ရအောင်စီစဉ်ထားပြီးလာပြရင်လည်းအချိန်မရွေးလက်ခံကူတာပေးနေကြောင်းမြန်မာနောင်းကိုပြောပါတယ်။ခြားလူနာတွေအနောက်ချက်မဖြစ်အောင်ကိုဗစ်အတွက်ဈေးရုံတက်တက်ခွဲပေးထားတာလို့သူကဆိုပါတယ်အခုလိုကိုဗစ်ကူးစက်မှုတွေများနေတဲ့အချိန်မှာလူနာတွေအားကိုးပြီးပြတ်သားနေတဲ့အစိုးရဈေးရုံတွေအပြင်ပြင်ပပုဂ္ဂလိကဈေးရုံဈေးကမ်းတွေလည်းရှိပါတယ်ဒီဈေးကမ်းတွေအနေနဲ့လည်းကိုဗစ်ကာလကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေကိုလိုက်နာဆောင်ရွက်ရပါတယ်ဒီလိုဈေးကမ်းချက်တွေအမျိုးမျိုးထွက်နေပြီးအဲ့ဒီဈေးကမ်းတွေအတိုင်းနှုတ်ရှားရတဲ့အခါမှာလူနာတွေအတွက်မလိုလားအပ်တဲ့မျက်နှာမှုတွေရှိတယ်လို့စေကန်းပိုင်ရှင်တွေကဆိုကြပါတယ်စေကန်းတွေရောစေကန်းပိုင်ရှင်တွေရောဆရာဝန်တွေကြုံတွေ့နေရတဲ့ပြဿနာတော့တရားဟိုစေကန်းချက်ကဒီနေ့တစီကန်းနောက်နေ့ဆိုလဲအမင်းကနောက်ထပ်တစ်ခုပေါ့အဲ့လိုမျိုးထွက်နေကြတာကတော့ဆရာဝန်တွေကိုယ်တိုင်ကလည်းဘာလို့ဟာမှန်းကိုမသိအဲ့လိုမျိုးပေါ့အဲ့လိုစေကန်းချက်တွေနဲ့တုတ်ရှားနေရတဲ့ခါကျတော့ဒီကာလမှာကြော်ဖြတ်ဖို့ဆိုတာလူနာတွေအတွက်လည်းတအားကြီးနေတာလုံးပါတယ်တချို့လူနာဆိုတော်တော်တော်တနာဖို့ကောင်းတယ်တချို့ဆိုအသက်အန္တရာယ်နဲ့ကိုကြုံလိုက်ရတဲ့လူနာတွေတော့ကျွန်တော်အမြင်မြင်ရှိခဲ့ပါတယ်လက်ရှိကာလမှာတော့အပြင်ဆေးခန်းအချို့ပိတ်ထားတာတွေရှိနေတဲ့အတွက်လူနာတွေစုပြီးအွန်လိုင်းကပြလို့ရအောင်စီစဉ်တာမျိုးတွေလုပ်နေတယ်လို့ဆေးခန်းပိုင်ရှင်တွေကဆိုကြပါတယ်ဒါပေမဲ့အခုအချိန်မှာဆေးရုံဆေးခန်းတွေမှာမဖြစ်မနေတော့ရောက်ပြတ်သားမဲ့လူနာတွေအတွက်တော့မျောလင်းချက်ကိုစီရှိနေကြပါတယ်ဆေးထဲမှာတော့ဟိုရင်းဖြစ်တာပေါ့လေဟာဗျာပြီးကျင်တဲ့ကိစ္စရှိနေတာပေါ့။ဒါမျိုးလို့ဆရာကြီးကပြောတဲ့ခါကျတော့ဒီဟာအသိပြီးတော့အရေးကြီးတဲ့အခါကဏ္ဍကုလူကိုဗစ်ဖြစ်နေတယ်။ကိုဗစ်တဲ့သူကပါပါလေးဖြစ်နေတယ်ယောဂအဲ့လိုလိုသဘောမျိုးဆိုတော့ဟိုမစိတ်သက်သာတော့ရတာပေါ့။ဒါမျိုးနဲ့ဒီဟာကြီးကရှိနေမှသိနေတဲ့ခါကျတော့ဒီဟာကိုချက်ချင်းအမြန်လုပ်ပြီးတော့ကိုရကိုလေသာကိုနေရာပဲပြန်ကျင်တာပေါ့နေကျင်တာပေါ့။အဲ့တော့ကျွန်တော်ကြောက်ခက်သမားတွေကတခြားယောဂတဲ့လူမျိုးလုံးဝအမောမခိုင်းနိုင်တဲ့အတွက်အစိုးရအနေနဲ့လုပ်ပေးနေတာဒီကိုဗစ်ကာလကြီးမှာမောရတဲ့ကြောက်ကသမားတွေအတွက်စီးပန်းဆေးပေးမဲ့ကြောက်ကဆေးရုံတစ်ခုတော့အမြန်ဆုံးပေါ့နော်ဒါမှမဟုတ်လေကလင်းနေတစ်ခုတော့ပေါ့နော်စက်ကလေးကိုထားပေးနေတယ်ရှင်ရန်ကုန်တိုင်းမှာမြို့နယ်အလိုက်ဖြားနာကိုဆေးကန်းတွေဖွင့်ပြီးကျန်းမာရေးဆောင်ရှောက်မှုပေးဖို့စီစဉ်ထားပေမဲ့အချိန်အကန့်အသတ်လူဦးရေအကန့်အသတ်နဲ့သာလက်ခံလာကြောက်လူနာတွေမှာအခက်ခဲတွေ့နေသေးဖြစ်ပါလေ။ရန်ကုန်ဆေးရုံကြီးထုခုဌာနတစ်ခုကတော့တရက်ကိုလူနာဦးရေ50ခန့်သာအချိန်အကန့်အသတ်နဲ့ကြည့်ပေးသွားမယ်လို့စက်တင်ဘာ14ရက်နေ့ကထုတ်ပြန်ထားပါလေ။ကျန်းမာရေးနဲ့အာဃာသဝန်ကြီးဌာနကထုတ်ပြန်ထားတဲ့သတင်းများအရစက်တင်ဘာ29ရက်နေ့ည8နာရီခန့်ကိုဗစ် -19 အတည်ပြုလူနာ 12,425 ဦးရှိပြီးဆေးရုံစီးကွင်ရရှိသူ3,391ဦးရှိကတည်ဆုံးလူနာ284ဦးရှိတယ်လို့သိရပါတယ်။အဲ့ဒီလူနာတွေထဲမှာရန်ကုန်တိုင်းဒေသကြီးကလူနာအများဆုံးပါဝင်ပြီးသူတို့ကိုကျန်းမာရေးဆောင်ရှောက်မှုပေးဖို့ဝန်ထမ်းအင်အားနည်းပါးတဲ့အခက်အခဲတွေနဲ့လည်းကြုံတွေ့နေရလို့ကိုဗစ်မဟုတ်တဲ့လူနာတွေစိတ်ကူးဖို့လည်းအခက်အခဲတွေရှိနေကြောင်းပါခင်ဗျာ။